အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရစိုင်းကွန်ဒီကိုဖြစ်ပါတယ်ခင်ဗျာကျွန်တော်ဒီနေ့ပြောပြမယ့်အကြောင်းအရာကတော့ကျွန်တော်ကိုယ်လည်းလိုင်းပေါ်မှာလည်းလာပြီးတော့မှမေးကြတယ်ပေါ့နော်မေးကြတယ်ကွန်မန့်တွေမှာလည်းလာပြီးတော့မှမေးကြတယ်ဖုန်းဆက်ပြီးတော့မှမေးကြတယ်ဆရာလေးတဲ့မေးကြောင်းတိုက်အကြောင်းလေးပြောပြပေးပါတယ်မေးကြောင်းတိုက်ဆိုတာရှိသလားရှိရယ်ဆိုရင်ဘယ်လိုလဲဘယ်လိုပု
သလားတဲ့ဒီမှာတကယ်ရှိပါတယ်ခင်ဗျာမိချောင်းတိုက်မိချောင်းတိုက်ဆိုတာကအရှားတိုက်နေရှင်နေနဲ့မတူဘူးပေါ့နော်ဘယ်လိုပြောမလဲအရှားတိုက်ဆက်တီလိုမျိုးဆိုတာကဘယ်လိုပြောမလဲဂုံပေါ်မှာလည်းရှိတယ်လေးပေါ်မှာလည်းရှိတယ်ရေပေါ်မှာလည်းရှိတယ်ရေခဲတောင်မှာလည်းရှိတယ်ပေါ့နော်အရှားတိုက်ဆက်တီဒါပေမဲ့မိချောင်းတိုက်ကဘာမှရှိတယ်လဲဆိုရင်ကျွန်တော်မိချောင်းတိုက်ကကျွန်တော်တို့ရေထဲမှာရှိတယ်ပေါ့နော်ဒါကတိုက်တီထဲမှာထူကြတဲ့တိုက်ဖြစ်တယ်ဒါကကျွန်တော်ဒီအလိုမျိုးအကြောင်းအရာတွေပြောရတာကကျွန်တော်ရဲ့တိုက်နဲ့ပတ်သက်ပြီးတော့မှတိုက်အကြမ်းမြင်ဘောနော်အတိုက်အကြမ်းမြင်အလျောက်အနှိမ်ဘောနော်ပြီးတော့မှကိုယ့်ရဲ့အဆက်အနွယ်တွေအကြောင်းကျွန်တော်ပြောနိုင်တာဖြစ်တယ်ဘောနော်အဲသူတို့ရေထဲမှာရှိတယ်အရှားတိုက်ဆက်တွေနဲ့မတူတဲ့ပုံစံမျိုးပါလဲဆိုတော့အရှားတိုက်ဆက်တွေကလူပြည်ကိုလာပြီးဘောနော်လူပြည်ကိုလာပြီးဆိုရင်ဘယ်လိုလဲဆိုတော့လူပြည်မှာတဒနာတွေပြုတယ်ဆိုရင်တခြားတိုက်ဆက်တွေလိုမျိုးတိုက်မှာရုပ်ကလက်မတန်းခဲ့ဘူးဘယ်လိုမျိုးပုံစံမျိုးလေးတွေရုပ်ကလက်ကျန်ခဲ့တဲ့ဟာရှိတာဆိုတော့ရှိတော့ရှိတယ်ဒါပေမဲ့မိချောင်းတိုက်တိုင်နန်းရှင်အဆက်ဆိုရင်ရုပ်ကလမကြံခဲ့ဘူးတခြားပေါ်တော့တွင်းတော့ပေါ့မိချောင်းတိုင်နန်းရှင်နဲ့အရှားတိုင်နန်းရှင်နဲ့ရတဲ့ပုံစံမျိုးမိချောင်းတိုင်နန်းရှင်နဲ့အရှားဇော်ကြီးလို့ပါလို့နဲ့ရတဲ့ပုံစံမျိုးအဲ့လိုမျိုးဆိုရင်ရုပ်ကလတော့ရှိတယ်ပေါ့နော်ဒါပေမဲ့မိချောင်းတိုင်တော်တော်များများကဟိုဘယ်လိုပြောရမလဲလူပွားကိုတဒနာပြုတော်လကောင်းအရှားကြောင်းရင်တော်လကောင်းလာပြီးဆိုရင်အရှားတိုက်ဆက်လိုမျိုးရုပ်ကလမကြံခဲ့ဘူးဘယ်လိုကြံကလဲဆိုရင်ကျွန်တော်တို့တွေးရီဖွဲ့စည်းပြီးတော့မှသွေးပလင်းအနီအောင်လေးလိုမျိုးပလင်းလေးတွေပေါ့ပေါ့နော်တွေးပလင်းလိုမျိုးတေးပြီပေါ့နော်သူတို့တွေတည်တာမဟုတ်ပေါ့နော်ဒီဘွားမှာချွတ်ပြီးတော့မှချွတ်ပြီးတော့မှဟိုနောက်ဘွားကိုသားပြီးဆိုရင်အရှားတိုင်နန်းရှင်လိုမျိုးရုပ်ခရုမကြံခဲ့ပဲနဲ့တွေးပလင်းလိုမျိုးတွေးရီဖွဲ့ပြီးတော့မှတွေးပလင်းလိုမျိုးလေးပေါ့နော်တွေးတွေပေါ့နော်မျိုးကြံပလင်းလေးတွေမျိုးအမျိုးမျိုးကြံခဲ့ကြရပေါ့ဘယ်လိုပြောရမလဲဒါကသူရဲ့ယာတို့အဆင့်လိုက်သူတို့ရဲ့ယာတို့အဆင့်လိုက်ဘယင်တော်ဝင်မင်းသားမင်းသမီးမျိုးဟိုဘယ်လိုပြောရမလဲမဲတော့ပေါ့နော်အဲ့လိုမျိုးမျိုးတွေဆိုရင်သူတို့ကအောက်ကနေပြီးတော့မှဗရန်များကလပ်ဗရန်များကလပ်နဲ့လုပ်တယ်မူးမတ်တည်းရဲ့သားသမီးမူးမတ်မျိုးတွေဆိုကျွန်တော်ရွှေကလပ်ပေါ့နော်ရွှေကလပ်နဲ့သွေးဖွဲ့ပြီးတော့မှကလပ်အဆင့်ဆင့်လေးရင်းနဲ့များတယ်အဲ့ဒီမူးမတ်တွေကိုမပေါ့နော်ကိုကမူးမတ်တွေကိုမကိုကဘယ်လိုပြောရမလဲအထက်မှာပေါ့နော်မူးမတ်ပဲဖြစ်စေအစေခံပဲဖြစ်စေတကယ်ကိုတိကျတမာတွေရှိတယ်လူပြည်မှာတကယ်ဘာသာတရားတွေတကယ်ကိုလုတ်တယ်ပေါ့နော်လုတ်တဲ့သူဆိုရင်ကျွန်တော်တို့ရတယ်ဘယ်လိုပြောမလဲနဝရ6ပါးနဲ့စီစစ်ထားတဲ့ကလပ်ပေါ်မှာပေါ့ဒါကတော့ယာတို့ခွဲခြားတာမရှိဘူးကလပ်ပေါ်မှာသွေးကြီးဖွဲ့ပြီးတော့မှကြံခဲ့တယ်အဲ့လိုမျိုးပေါ့အဲ့လိုမျိုးလည်းရှိတယ်ပြီးတော့အရှားမိချောင်းတိုက်တွေကဘယ်လိုပြောရမလဲဟိုခြားတိုက်ဆက်တွေမျိုးရှိတော့ရှိရတယ်ဒါပေမဲ့အရန်ရှားတဲ့အထက်မှာပါတယ်ပေါ့နော်သူတို့တိုက်ဆက်တွေကိုသူတို့ကအိမ်မက်တော့ပေးတယ်ဒါပေမဲ့လို့အရန်ခြားတိုက်ဆက်တွေလည်းအိမ်မက်ပေးတဲ့ပုံစံမျိုးတော့မရှိဘူးအိမ်မက်တွေကအမျိုးမျိုးပေးတယ်သူတို့တွေက38မိနစ်နဲ့လည်းဆက်စပ်မှုရှိတယ်ပေါ့နော်